ထွက်လိုက်တဲ့အချိန်ကနေတော့တူတူပဲပေါ့ plan လေးရတယ်။ speed ဆွဲနေရပါ speed ဆွဲပေါ့မချူနဲ့မညာနဲ့ကိုကိုကိုပေါ်တော့ဖြင်းနေပေါ့မတနာနဲ့ပေါ့လေအဲ့ဒါလေ့ကျင့်ကံပြင်ပေးတဲ့ခါလုံးမပဲစင်မရလို့ရှိရင်ကိုအတွက်ကြိုးရှိတော့ပေါ့အဲ့ဒီတည်းအဲ့ဒါလောက်ရတဲ့ကြောင့်စင်ပေါ်ရပြိုင်ပေးပုံမှာကိုလှုပ်ချင်ဆိုပြန်လှုပ်လို့ရတော့ပေါ့လေ့ကျင့်ကံမလုပ်ထားဘူးဆိုကိုလှုပ်ချင်ပါမပါဘူးလေဒီကထွေနေပေါ့မလှုပ်တဲ့လူတယောက်နဲ့ထိုးလို့ရှိရင်တော့ပါရမတူတစ်ချီနှစ်ချီတော့သူဟောတာဖိမှမို့လေထိုးမှာပေါ့ကြာရရေနောင်၃ကြီး၄ကြီး၅ကြီးလောက်ပဲသူရိုးဟာပီဇာပြင်မရှိတော့ဘူးတိတ်အောင်ပါတော့ဒီကတော့လက်ကျမှုပဲဒီကလေးအဲကိုတုံးဆောင်အခုကလေအခုရဲ့ဒီကစားသမားဘဝတော့လေးချင်းမြင်ဆင်ခဲ့ပုံနေပေါ့နော်ဟုတ်ဟုတ်ဘာကြောင့်အဲ့လိုမေးလဲဆိုတော့အဲ့တော့မေးချင်လားကြာပြီကျွန်တော်ကိုတုံးဆောင်နဲ့အင်တာဗျူးအတွက်ကိုမတိုင်ခင်တော့ကကိုတုံးဆောင်အကြောင်းတွေကိုကျွန်တော်တို့ကအခုဆရာတွေကတူဦးဖြစ်တဲ့ဒါဆရာကျော်စိုးဆရာကျော်စိုးကလည်းနှစ်ယောက်ရှိတယ်နော်ဆိုလင်းဦးရဲ့လက်ဦးဆရာဒေါနာမီကျော်စိုးကိုတော့အခုဆရာဖြစ်တဲ့ဒါကဘောမီကျော်စိုးပေါ့နော်အဲ့တော့ဒီကဘောမီကျော်စိုးနဲ့ကျွန်တော်တို့မေးတဲ့အခါကျတော့ကိုကျော်စိုးကတုံးဆောင်နဲ့ပတ်သက်ရင်လက်ချင်မှုအတော်ကပြောနေကြရမလို့ဘူးကဲ့နောက်တစ်ချက်တုံးဆောင်ရဲ့လက်ချင်ကအစီအစဉ်တွေကဟိုအခုမှကိုပိုင်လက်ချင်ကပလန်တွေရှိတယ်ပေါ့နော်အရင်လည်းပြင်ထန်တယ်ပေါ့သူတို့ပြောတာတွေလက်အခုကလက်ချင်တယ်အခုကအခုလုပ်တဲ့ဟာကြီးကလည်းအရင်ပြင်ထန်တယ်မခုမကက်ပေါ့နော်ဆိုတော့အကိုကဘလို့လက်ကျင်ကန်တွေလှုပ်တာလဲပေါ့ဘလို့လက်ကျင်ကန်လှုပ်ရတဲ့အဖေတော့ဒီဒီတော့လေဒီဒီတော့ကျွန်တော်တခုတော့ထပ်ပြီးတော့ပြောချင်တာကကိုကျော်စိုးကပြောလဲဆိုတော့ तू ကသဘောကတဲ့ဒီအချိန်30လောက်ခိုင်းတဲ့ဟာကိုအကို50လောက်နဲ့လှုပ်တာတဲ့အဲ तू အဲ့လိုမျိုးကြီးပြောတာပေါ့အကိုလက်ကျင်ကန်ပြင်ထန်လှုပ်တယ်ဆိုတဲ့အပိုင်းကိုသူအဲ့ဒါကြီးပြောတာလက်ကျင်ကန်လှုပ်ရတော့ဆိုตุดๆบาเว้ยหลุดละတော့ဟိုဖွဲ့ဟိုဟာခဲ့တယ်ဆိုတော့ကြာနေကလေးနေလေအဖွဲ့လိုက်ဒီအချိန်ကနေတော့တူတူပဲပေါ့ plan လေးရတော့ speed ဆွဲနေရပါ speed ဆွဲပေါ့မချူနဲ့မညာနဲ့ကိုကိုကိုပေါ်တော့ဖြင်းနေပေါ့မတနာနဲ့ပေါ့လေအဲ့ဒါလက်ကျင်ကပြေးပေးတဲ့ခါလုံးမပဲစင်မရလို့ရှိရင်ကိုအတွက်ကြိုးရှိတော့ပေါ့ကောင်းတယ်ကောင်းတယ်ဆိုတော့သူကလက်ကျင်ကလှုပ်တာထွေနေစမင်နာကောင်းလို့ကောင်းနေတာခင်ဗျဘာမရှိလို့ရှိရသူစေပုံမှာသူကောက်လို့မနိုင်ဘူးအဲ့ဒါကျွန်တော်ကြတော့ဘယ်လိုပဲငကိုရဲရောက်တောက်စားရဆိုတော့နေရောရှိလို့ရှိတော့ဘယ်လိုပဲပြလို့ရှိရတောက်တော့တောက်တော့အဲ့ကိုဇာတွေလောက်တာလဲဆိုတော့ကိုယ်ပြညင်းစင်မရမှာလဲတောက်ထားတဲ့ဂျန်တွေကိုပြညင်းစင်မရကျွန်တော်မော်ဒယ်ဆက်နိုင်တဲ့တဲ့ဆိုကျွန်တော်ထပြီးတရားမပြေဘူးသူကျူးလို့လည်းမပြေဘူးဘယ်လိုပဲတော်တော်တော်ကျွန်တော်ထပြီးလားဆက်နေတော့ဒါအောင်လဲဆိုထပြီးပြီးတော့ထွေနေညနေကြလင်းတယ်ဆိုထွေနေထောက်ဝဲတယ်အဲ့လိုလှုပ်ပေးတာတော့ကိုပထမတာရဟာတဲ့ဟာလေပြချစ်ပလိုက်တော့ပေါ့အဲ့လိုဟုတ်ဟုတ်အဲ့ဆက်ပေါ်ရလို့ရှိရင်ပေါ့ပါနဲ့ထိုးရအဲ့အကွာဒီပြောမှဆိုရင်ဝိတ်တန်းပိုင်းဆိုင်ရာကျတော့မွေးရပါတော့ဗာပြင်းလို့မရအောင်လေဟိုကအခုအရက်ပူတယ်ဗျာပူတာယူအခု9.30ဖြစ်လာကျင်လို့မရအောင်ဟုတ်အခုကီလိုနည်းတယ်ဗျာ61 63အိုင်ဝင်ကျင်ပါအခု80ကြီးဖြစ်လာကျင်လို့မရဘူးရရင်လည်းအခုပုံစံပြတ်သွားမှာအခုပုံပေါ်ပြတ်သွားမှာဆိုတော့ဒီချင်းကောင်ပို့ဖိလို့တဲ့သဘောပေါ့ဟုတ်ရှိတဲ့ဝဲရှိတဲ့ဝဲဝဲတိုင်းပဲကောင်းတယ်ဝဲတင်တယ်လို့ဝဲရောတာမရှိဘူးစားရပုံမှန်စားတယ်ပုံမှန်စင်းတယ်အဲ့ဒီအော်ဒီလေအဲ့ဒီချင်းကောင်ရဲ့အချိုးကျစူးကိုစင်ပေါ်မှာခံစားရတဲ့အခိုက်အတန့်လေးတွေရှိမှာပေါ့အဲရှိတော့ပေါ့ခုနောက်ပြောတော့ကောင်းတယ်ကောင်းတယ်သူလက်ချင်းကောင်ကောင်းတယ်ထွေနေကောင်းတယ်ထွေနေဆင်းရတာလေသူဟိုလာခဲ့တော့အဲ့ဒီတော့အဲ့လောက်ရတဲ့ကြောင့်စေပေါ်ရပြိုင်ပေးပုံမှာကိုလှုပ်ချင်ဆိုပြန်လှုပ်လို့ရတော့ဘူးလက်ချက်ကံမလှုပ်ထားဘူးဆိုကိုလှုပ်ချင်ပါမပါဘူးလေဒီကထွေနေပေါ့လေးသွားရင်ပေါ့စေပေါ်မှာတစ်ခါလေကြာရင်လက်ချက်ကံကောင်းကောင်းမလှုပ်လိုက်မီလို့မလုံလောက်မီလို့လေးသွားတဲ့ခါကြာရင်အထိနာလာပေါ့ကျွန်တော်တို့စေပေါ်တစ်ခါမှတက်ဘူးဗျာလက်ချက်ကံပြရတော့သိတာပေါ့လက်ချက်ကံမလှုပ်လို့ရှိရင်လားဟုတ်လက်ချက်ကံမလှုပ်လို့ရှိရင်တော့ကိုထိနာမှာပေါ့လက်သေးလည်းမထွေဘူးခြေလည်းမထွေဘူးလေနေပြီးတော့တစ်ဖက်လူထိုးတာပဲခံရတာပေါ့ဟုတ်ဥရှိုကထုံးဆိုဘာပြောဘူးလဲဆိုတော့ဒီနာမည်ကြီးလာဖို့ပဲဖြစ်ဖြစ်ဒီချန်ပီယံတယောက်ဖြစ်လာဖို့ပဲဖြစ်ဖြစ်ဖလောက်မခတ်ဘူးဒါပေမဲ့အဲ့ကိုအစ်အတန်းကိုအကြာကြီးထိန်းထားနိုင်ဖို့တော်တော်ခက်တယ်ဟုတ်တယ်ဟုတ်တယ်ဆိုလက်ချင်ကန်းနဲ့သူထိန်းရတယ်ဟုတ်ဟုတ်ခုချေတဲ့သူထိုးနိုင်တော့မလားဥရှိုကတော့လေးစားပါတော့ဘူးလေကြံသူလို့မပြည့်ဘူး
အော်ကျွန်တော်တို့ကအခုဘာတွေ့ရလဲဆိုတော့နာမည်တော့ကျွန်တော်မပြောတော့ဘူးเนาะဟုတ်ဟိုအကြီးတန်းနေလဲကျွန်တော်မပြောပါဘူးအငယ်တဲမှာပေါ့အခုလည်းတည်ပါတယ်ဆိုလင်းလို့ဆိုတာတို့ကျင်ကအရန်လုတ်တယ်လုတ်တယ်เนาะတကျင်ကဟိုစီကန်းလည်းရှိတယ်အရန်လည်းလုတ်တယ်အဲတချို့လည်းမလုတ်ဘူးပေါ့ဟိုပုံမှန်ပွဲနီးမှာကတ်လုတ်တယ်ပေါ့အမျိုးမျိုးရှိကြတယ်ကျွန်တော်ကအထက်ကလူငယ်တွေကိုရည်ရွယ်တာပေါ့ဟုတ်လားလူငယ်တဲမှာကျွန်တော်တို့လေတကယ်လက်ရည်ကောင်းတဲ့ထိုးပေါက်ကောင်းတဲ့ပြီးတော့ဘာတွေ့ရလဲဆိုတချို့ကောင်လေးတွေဆိုရင်အဲ့ကောင်လေးဆိုရင်ဟိုနာမည်တော့ကျွန်တော်မပြောတော့ဘူးအော် 5IQ တော်တော်မြင့်တယ်ဟုတ်ဟုတ်တိုက်ခိုက်ရပါလေအဝင်အထွက်အရန်မှန်တယ်ထိုးတဲ့အချိန်ထိုးတယ်ဆုတ်တဲ့အချိန်ဆုတ်တယ်ထိုးတဲ့အချိန်ကျရင်လည်းတွဲလုံးနဲ့ဝုန်းဝုန်းဆိုဝင်တယ်ဒါပေမဲ့အိုက်ကွန်လေးကလေဟိုကျွန်တော်ပြည်ရင်းဆိုတော့ 5G ပေါ့ဟုတ်အ 4G 5G ဆိုအိုက်ပုံသာမဟုတ်တော့အဲ့ဆိုအခု तू 1 channel ရှင်းပါလေအိုက်ကွန်လေးတော့ထိုးနေတယ်ဒါပရိသတ်တွေကျွန်တော်နာမမပြောချင်ဘူးဟုတ်အ 1 channel ရှင်းမှထိုးတဲ့အခါကျရင်လေတတိယအချီကသူတိတ်မဟုတ်တော့ဘူးသူတို့အဲ့လိုကလေးတွေအတွက်ပေါ့နော်ဒါအကိုစီကဆိုတော့ဒီလက်ကျင်ကန်းလှုပ်ချင်းရဲ့အကျိုးကျေးဇူးပေါ့နော်အကိုလက်စင်ကန်းစီကျန်တာအကိုကလက်ကျင်ကန်းဒီအများကြီးလှုပ်ခဲ့တယ်ဒါကိုကျော်စိုးရဲ့အဆိုရကျွန်တော်ကအကိုလက်ကျင်ကန်းလှုပ်တာတော့ကျွန်တော်မကြည့်ဘူးပေါ့နော်ဆိုတော့အဲ့ဒီဟာကျွန်တော်ကြာနောက်ကျွန်တော်မျက်မြင်ကတော့ဆိုလင်းဘူးပဲအကိုလိုပဲဆိုလင်းကဘယ်သူလှုပ်လို့မလှုပ်လို့သူတယောက်တည်းကသူလှုပ်ခင်သူလောမှအချိန်မှလှုပ်နေတယ်ပွဲတွေဝေးမဝေးတိတော့မဲ့အချိန်မှာလောက်တယ်အကိုတို့ဆိုလင်းတို့ကဒီလိုအကျိုးကျေးဇူးခံစားပုံလေးတွေပေါ့နော်အကိုကျွန်တော်ပြန်ပြီးမျှဝေပေးစေချင်တာပါလက်ကျက်ကတော့ကစားမတရားတော့မပြည့်သေးဘူးဗျလေလောကမပြည့်သေးဘူးဒီကမေးပဲအဲ့ဒါအဲ့ဒါလက်ကျက်ကကောင်းပါပဲဆယ်ပေါ်ရလို့ရှိရင်ကိုလှုပ်ချင်သူတို့လှုပ်ကန်ချူကန်ကယ်လို့ရတော့ပေါ့လက်ကျက်ကမလှုပ်တဲ့လူတယောက်နဲ့ထိုးလို့ရှိရင်တော့အဲ့ဘာသူတချင်းတချီတော့သူဟောတာဖြစ်မှာမို့လဲထုံးမှာပေါ့ကြာရရေနောင်၃ကြီး၄ကြီး၅ကြီးလာပြီးတော့သူရုပ်ဟာပီဇာပေးမရှိတော့ဘူးတိတ်အောင်ပါတော့ဒီကတော့လက်ကင်မှုပဲဒီကလက်ခဏရေးကြောက်သွားမယ်တိုက်ခိုက်မှုကြောက်သွားမှာနော်မှားတယ်ကောင်းတယ်ဆိုတော့လက်ကင်မှုတန်းတော့မနေ့တော့အကိုအစီကိုရောက်တော့အကိုပထမဆုံးပြောတာလေကျွန်တော်ဆရာရောက်ချင်းပါပဲအကိုအရွယ်ကောင်းကြီးဘာလို့နားလဲဆိုတော့အကိုပြောရတဲ့စကားသွားဆက်ဆက်တယ်လက်ကင်ကမလို့ချင်တော့တဲ့အချိန်မှာအကိုမထွေးရင်တော့ဘူးဆိုတော့မထွေးရင်ဟုတ်အဲထိုးကြည့်တော့လက်ကြက်ကံလို့ပေါ့လက်ကြက်ကံမလို့ရမထိုးဘူးနားလိုက်ကိုယောဂာရသေးဘူးအော်ဆက်ကနေထိုးရတော့ပတ်စံရရတာပေါ့ဟုတ်ဟုတ်ကျေးဇူးတင်ပါတယ်ပေါ့အဓိကကျွန်တော်အဲ့ဒါလေးရတော့ဒီပရိသတ်တွေအတွက်လည်းမဟုတ်ဘူးကျွန်တော်တို့အတွက်လည်းမဟုတ်ဘူးဒါနောက်လာမယ့် user တွေတွေအတွက်ပေါ့နော်မေးပေးတာပါပြီးတော့အကိုတို့ဘာကြောင့်ဒီလိုရက်တည်နိုင်တယ်လဲဆိုတာဒါတွေကြောက်မယ်ပေါ့နော်အကိုတို့ကပင်ကိုအားနည်းချက်ရှိတယ်လေပင်ကိုအားနည်းချက်ကသူသေးတယ်လေတိုက်ခိုက်ရမှာဆိုပူတယ်လေပြီးတော့အခုစဉ်းစားကြည့်ပြဒီထိုင်းနေလိုမျိုးကိုဝိတ်တန်းတဲ့ကိုအဲ့လိုမဟုတ်ဘူးဒီမဟုတ်ဘူးအခုလို့ဆိုရင်ဟုတ်တယ်ရဲတယ်ရဲထုတ်အကြီးရင်လည်းထိုးရတာနော်ကျွန်တော်ခဲ့မှာမရှိဘူးလေဝိတ်တန်းတဲ့ဘာလည်းမရှိဘူးခုခဲ့မှာပဲဝိတ်กว่าတယ်ပါပေါ်လာတော့ပိုကောင်းတာပေါ့ကိုလည်းအားမြတ်ထိုးရတာပေါ့ပို့ပြီးတော့စနစ်ကျလာတယ်ပေါ့နော်အခုကျတော့အခုတို့ခေတ္တကဝိတ်မတူဘဲနဲ့အခုစိန်ခေါ်ပြီးတော့အစိမ်ခေါ်ခံရတယ်ဒါမှမဟုတ်အခုအတန်းတက်ခင်လို့ထိုးရတာတွေရှိတယ်အဲ့တော့မြန်မာပြည်မှာပဲအဲ့ဒါတွေကရှိတယ်ပေါ့ဗျာမြန်မာပြည်မှာတော့အခုတော့ခက်တော့မှာပေါ့လေအခုတော့နည်းလာပါပြီဒါပေမဲ့အခုတော့မှတချို့ဟာတွေကကျွန်တော်ကြားနေရတော့မယ်အဲ့တော့အဲ့လိုမျိုးဒီလက်ကျင်ကနေဆက်ဆက်ပြီးတော့ဒီ weight တန်းမတူတဲ့ပွဲတွေပေါ့နော်လို့ဒီမှာတွေထိုးသင့်ရလားပေါ့ထိုးသေးရလဲဆိုတော့ဒီက fail shot လို့တယ်ပေါ့လေပေးမထိုးနဲ့ပေါ့ပေးမထိုးသေးဘူးပေါ့ဟုတ်ကဲ့ခိုးကျွန်တော်ဘာမှလည်းမဝဲရပါလေဒီလောက်ကြီးအာရုံမလာဘူးမရဲတာရဲထိုးမရဲမထိုးနဲ့အဲဒီကဝိတ်တန်းသူဝိတ်တူပေးသူလို့ရှိရတော့ကိုစိတ်ပြေတာပေါ့နီးစနေလေပျောက်သိနေပါဘူးကစားသမားတက်ကြာခြင်းမကြာခြင်းပေါ့မူတည်တာပေါ့ဟုတ်တယ်ကျော်ကြတော့မရှိမထိုးရဲရဲတယ်ကြာရဲထိုးထိုးတဲ့ချောက်ချာအဲကွန်နိုင်တော့ဘယ်သူမှသိမကံပါဘူးမနေတော့စင်းပြီးမှာပဲဒါပေမဲ့ကျော်တော့ကြာတော့လဲအောင်ထိုးဖို့မဲအောင်ထိုးမှမဖြစ်သားဘူးအဲဒီလိုကိုယ်ကလေးတွေဟုတ်တယ်ထွေနေပါလေသိမလို့ရှင်နည်းနည်းအတားမြင့်လာလို့ရှိရဲ့အောက်ခြေအနေလော့လာပြီအဲ့ဒီမှာမဖဲစီခြင်းဘူးဆိုတော့လက်ကြကမလို့ဆိုတော့ချစ်ပါနဲ့တော့တွေးလို့ရှိရင်တော့တက်သာမှာပေါ့ကျမိုင်းနဲ့တော့တွေ့လို့ချက်သူဖိခုဖိခုပြီးတော့တိကြကြခံမလဲဘူးစင်းပြီးမှာပေါ့အဲဒီကိုကြွားတာပေါ့ဟုတ်ကြပါပေါ့ဟုတ်
ကျွန်တော်ကတော့ကြက်မိုက်ဆိုတော့သူရရလို့လည်းထိုးဘူးပါတယ်သူလည်းကြက်လိမ့်မှာပါပါနဲ့နဲ့ထိုးတယ်ဖိလိုက်တယ်လေဖိလိုက်တော့သူလည်းပြေးရပဲပုံမှာပြေးတော့သူလည်းလှုပ်ရှားမှုရှိလာပဲသူလည်းမောလာပဲကြာရသူခမနဲ့ဘူးအဲ့လိုပဲတချို့ဘွဲတွေကတော့ပညာနဲ့နိုင်တယ်ဗောလေတချို့ဘွဲတွေကမာကုံနဲ့နိုင်တယ်တချို့ဘွဲတွေကတော့လက်ကျင့်ตาပြေးရမှုနဲ့နိုင်တာဗောနော်အဲ့လိုပြောအောင်ဒီကတော့စိတ်ဓာတ်ဗောဟုတ်စိတ်ဓာတ်ပါဘူးထိုးရတော့နာတာဗောလေမနာဝရှိပါမနာတာဗောအဲ့ဒီနာဖို့တောက်ခါဗောချိုးရသူများထိုးရင်လည်းကိုကြတော့မထိုးကြဘူးအဲ့အဲ့အဲ့တော့အဲ့ဒါတော့တော်တော်လက်ရတယ်လက်ရမကြိုက်ဘူးအဲ့လိုโอเคครับโอเคครับเดี๋ยวดูต่อนะเนาะอะไรเกี่ยวไปอ่ะ